Hello, Gang Sunga. My name is Swan Bagula from GoToMedia.com. In the game, I'm going to share a profile on Lila Gere. Lila Gere is a major to put up your own Mizuru. So, if you name Mizuru, go to Yida on the Mire, but Jawa on the Mire, go here, Blau, and all the Kandara on the Mire. Pure, the sound that you make sure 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 you make Okay, and Nita, my high school lecture is out there. Go by Missouri Project Kuye, go join you on down at the energy bar. And I'll miss you South Pussycule to Oma Popia or Cabaret. I don't know if you think I'm a Missouri Kuya. No, we may know, you know, theory never that we shin the Asia, you saw my Asia, who share preference of legend or shin at a Puyo, South Hema Pushin, Yahare, TV boy, go out in Magia Putino, and I don't know who are together, Dorma. ตัวตัวเมตเงินน่ะอันดรอยด์ดิจิตอลสตอรี่ก็เนาะอินเทอร์เน็ตสตอรี่ก็ตัวเมนะอินเทอร์เน็ตมาอินเทอร์เน็ตเมมโมรี่มาจะเอาไฟล์นี้ตัวตัวลองวิดีโอดีดาเตย์เซอร์เอาเลยอินเทอร์เน็ตสตอรี่ก็เอาไปเลยไพรมารีเมมโมรี่อินเทอร์เน็ตเมมโมรี่มาไฟล์นี้เนี่ยที่สองไอ้ไฟล์เนี่ยมาตัวมูรี่สาระตัวมูรี่ตัวกระดานตัวมูรี่ตรงหัวเอาใจเดียวมูรี่ก็วิวปงนี้อ่ะจะเอาไฟล์นี้ก็ตัวปงนี้ก็เอาลงเตลตัวลองไหน ဒီတော့တိနေတာဒီတာတွေကတိနေခါမှာဖိုင်အရီနဲ့တိနေသွားတယ်0 1 0နဲ့ဟုတ်ပြီနော်အဲ့ဒါကျွန်တော်ကပြန်ပြီးပြန်နှုတ်ရှင်းနေဆိုရင်အဲ့ဒီဖိုင်အရီဖိုင်အရီကိုခမောင်ဖူးတန်လာလုံးနေတယ်ဖိုင်အရီကိုပြန်ပြီးတော့ဒီကုတ်ပြန်လုပ်ပြရမယ်တိနေတာခါကျရင်ဒေတာပက်ကေ့ချ်ဖိုင်နေမှာတော့ရှာလို့ရတယ်မိုးပရိုက်ဗိတ်နဲ့တိနေခါမှာချပလီကေးရှင်းတွေကကျွန်တော်တို့ရဲ့တိနေဖိုင်လာဖတ်လို့မ
တယ် user class ခွဲတယ်တဲဘယ်လိုပဲဆိုကျွန်တော်ရဲ့အဲ့ application ရဲ့ data တွေလာဖတ်ခွင့်မရှိဘူးဖတ်ဟိုမဖတ်စီရင်ဖတ်ခွင့်မရှိဘူးမဖတ်စီရင်ကျွန်တော်က permission မပေးတာဖတ်လို့မရဘူး private ဆိုရင်ကျွန်တော်ရဲ့ application အားလည်းဖတ်ခွင့်ရှိနေမယ် okay လက်တွေ့အသုံးပြုကိုကျွန်တော်တစ်ချက်ပြပေးမယ်ဘာလို့ဒီလိုရုပ်ဆိုးနေတာလဲ okay လာပြီကျွန်တော်ကဒီမှာ user name နဲ့ color နဲ့ရှိတယ်ကျော် animation မလုပ်ဖြစ်ဘူးပဲအဲ user name နဲ့ color ကိုတိတ်မယ်ဆိုရင်ကျွန်တော်ဘာလုပ်ရမလဲ open file output stream ကိုပေါ်ရမယ် open file output stream ကဘာလုပ်ပြီးလဲ file output stream object တစ်ခုကိုဟို extra ယူပေးတယ်ပေါ့ဗျအဲ file output stream object တစ်ခုကဘာလုပ်တာလဲကျွန်တော်က data တူလောင်မဲ့ file name နဲ့သူ့ရဲ့ mode ကိုကျွန်တော်လှမ်းပြောပေးတာအဲကြောင့်ကျွန်တော်ကတူလောင်မဲ့ data တွေကို byte array အနေနဲ့ဒီ user name နဲ့ color ရလာတဲ့ demo ကို byte array လို့တူလောင်တာဟုတ်ပြီသူက file mode က file name နဲ့ mode ကိုပေးရတယ်ကျွန်တော်ပြောခဲ့လို့ပါ file name ရဲ့ private လား multiple လားပေးရတာအဲ့တော့ mode private ထားလို့ရတယ် mode ကို append နဲ့ထားလို့ရတယ် append ဆိုတာဘာလဲကျွန်တော်ရေးထားတယ်ဥပမာပေါ့မောင်မောင်လို့ရေးထားတယ်နောက်တစ်ခါအောင်လို့သိနေတယ်ဆိုရင်မောင်မောင်ဖြတ်ပြီးအောင်သိလိုက်တယ်ဒါက mode private မှာထားတာ mode append ကြတော့ဘာလုပ်မလဲမောင်မောင်လို့သိထားတယ်နောက်တစ်ခါအောင်ထည့်ရင်မောင်မောင်ရဲ့နောက်မှာမောင်ပြီးတော့အောင်ဆိုပြီးလာလိုက်မယ် append လို့တော့ချိတ်ဆက်သွားတာမဖြတ်ဖြစ်ဘူးရှင်းဆိုတဲ့ data ကိုအဲ့လိုတိမ်သွားတာပေါ့နော်အဲ့လိုပဲကျွန်တော် open file import stream for open file import stream ကဘာလုပ်တာလဲကျွန်တော်တိမ်ထားတဲ့ data တွေကိုပြန်ဖတ်ပြီးတာ file import stream တခုအနေနဲ့ file name လို့လဲ file mode ပဲပြောအဲ့တော့လာပြီကျွန်တော်တခြား animation မလုပ်ခဲ့တာကျွန်တော်တခြား season တားကြီးကမှဆိုကြပါဦးကျွန်တော်က string ပြီးတော့ byte array ပြန်ပြောင်းမယ် good အားလုံးပဲကျွန်တော်လုပ်လိုက်တော့မယ်ဒီတိုင်းပြန်မပြီးတော့ဘူး okay ရပြီဒီလိုပြပေးမယ်အဲ့တော့မဲဆိုဒီလိုတစ်ချက်ကြည့်ကြည့်ပါဒီကြီးကဘာလို့တွေ့ရမလဲကျွန်တော်တို့အဲ့ဒီမှာလာပြီးတော့ user name ရှိမယ် color ရှိမယ်သူတို့ကျွန်တော်သိနေတယ်အဲ့တော့အဲ့ demo ဖြစ်တဲ့ string demo နှစ်ခု user name မောင်မောင်နဲ့ color ကမောင်မောင်ကြီးကိုယူလိုက်တယ်အဲ့ demo နှစ်ခုကိုယူလိုက်တယ်ယူပြီးကျွန်တော်ဘာလုပ်ပေးရလဲ byte array ပြောင်းပေးရတယ်ရလာတဲ့ byte array မှာကျွန်တော်ဘယ်ထဲမှာတူလောင်တယ် file ထဲမှာတူလောင်တယ်အဲ့ဒီ file ကကျွန်တော်တို့ရဲ့ database ဖြစ်လာခဲ့တယ် okay မက်ဖရင်ဆန်ကတော့ယူရှင်းလုံးအားကြီးပါတယ်ဒါပေမဲ့မိတ်ဆွေတို့ကတော့သဘောမပေါက်လဲကျွန်တော်မတတ်နိုင်ဘူးအဲ့တော့မင်းစီတို့တခြားတိရမှာဒီမှာတစ်ချက်ပြပြောမယ်ကျွန်တော်က file တွေကဒီ user name နဲ့ color ကိုသိနေတာသိနေကျွန်တော်ဘာလုပ်ပေးရလဲအဲ့ဒီသိနေရင်အဲ့ဒီသိလို့တဲ့ data တွေကို byte array ပြောင်းပေးရတယ်ပြီးတော့ဒီ open file import string တွေကိုလမ်းထည့်ပေးရတယ် open file import string ကဘာ data တွေပဲရေးနိုင်တာလဲဆိုတော့ byte array data တွေကိုပဲ writing လုပ်နေတာဟုတ်ပြီ open file import string ကဘယ်လိုခေါ်လဲမလဲ file import string ဆိုတဲ့ object ကိုခေါ်မယ်သူကမှကျွန်တော်တို့ file name နဲ့ file mode တောင်းလိုက်မယ်အဲ့ဒီရလာတဲ့ object ကိုယူပြီးတော့ကျွန်တော်တို့ကopen file import stream ရဲ့ object နဲ့ .write ဆိုပြီးတော့ .byte ဆိုပြီးတော့ byte array ရေးလို့ရတယ်ပြီးရင်ကျွန်တော်ကရေးတဲ့အခါမှာ mode private နဲ့ mode open ဆိုနှစ်မျိုးရှိတယ်ဒါရေးတဲ့နေ့ရေးပြီးတော့သူ database ကျွန်တော် database ထဲမှာတူလောင်ပေးလိုက်မယ်ပြီးသွားခဲ့ပြီဆိုတဲ့တကလာကျွန်တော်ကပြန်ဖတ်ရင်လည်းအဲ့လိုပဲ open file import stream နဲ့ဖတ်တယ်ဖတ်တဲ့ mechanism ကရေးတဲ့ mechanism နဲ့တော့
သူကမရှုပ်ပါဘူး5မုံနဲ့ဖက်ရုံနဲ့လွယ်လွယ်လေးပဲโอเคမက်ဂနီဆီယံသဘောပေါက်လို့ဆိုကျွန်တော်လက်တွေတွားလုပ်လိုက်မယ်အဲ့ဒါမှမိတ်ဆွေပို့ပြီးသဘောပေါက်မှာအဲ့တော့ကျွန်တော်ဟဲ့လို့တွားလိုက်တယ်တွားပြီးတော့ find new and our application ဆိုပြီးတော့ int and internet storage storage sapri sample one value ပြီးထားလိုက်တယ် android ရဲ့ kickcut ကိုကျွန်တော်ကသုံးမှာမိတ်ဆွေကတော့ကြိုက်တဲ့ version အမြင့်သုံးလို့ရတယ်ကျွန်တော်ကလည်း version အမြင့်ရှိနေပြီအာဒါပေမဲ့မပြည့်စုံဖြစ်နေလို့ကျွန်တော်သုံးလို့မရဘူးဖြစ်နေတာအဲ့ဒါမျိုး down နေတယ် down ကလည်း share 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 ကုန်ပါတယ်အဲ့တော့ဟိုကျွန်တော်က urea နေစမှာနေတော့တာချီလေးပေါ့အဲဒီတော့ကျွန်တော်က internet ကြီးရတယ်တရမှာ9ဘတ်ဒီပါတယ်နဲ့စိတ်ကြိုက်တုံးနေစိတ်ကြိုက် video ကြည့်တယ်အဲ့ဒါမျိုးပဲအစီအစဉ်ရှိတယ်9ဘတ်ဆိုပမာငွေတိုင်း210ပေါ့တရ210စိတ်ကြိုက်တုံး video youtube stream တွေကောင်းကောင်းကြည့်လို့ရတယ်ဟုတ်ဒီမှာတော့ကျွန်တော်တို့တရက်ကို2000ကျော်တော့ဘာမှလုပ်လို့မရသေးဘူးဖြစ်နေအခက်ခဲပါဗျာအဲ့တော့ကျွန်တော်တို့ဒီမှာဘာလုပ်မလဲဆိုတော့ text ကျွန်တော်ပြင်ကြည့်အောင်မယ်ကျွန်တော်ကအဲ့ API 4.4 ကျွန်တော်မုန်းလို့အဲ့တော့ဘုလို့ဝါမယ့် application ကဘာလုပ်မှာလဲကျွန်တော်က username နဲ့ color ကိုတည်ဆောက်မယ်အဲ့ဒါပြီး button လေးနှစ်ခုရှိပြီပေါ့နော်ဟုတ်ပါမော်အဲ့တော့ကျွန်တော်ဘာလုပ်မလဲဒီမှာ text view တစ်ခုတည်ဆောက်လိုက်မယ်အဲ့ဒီ text view ကိုကျွန်တော်ကအဲ့ဒီ text ကိုဘာလုပ်ပေးလိုက်မလဲ new string username လို့ပဲပေးလိုက်မယ် username u come on username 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 လို့ပဲပေးလိုက်မယ် good ပြီးရင်ကျွန်တော်ကအဲ့ဒီ username ရဲ့ညာဘက်မှာမှာ edit text လေးတစ်ခုကိုလာလာပပလာထားထားလိုက်မယ်ဒီလိုပေါ့ဗျာတိကျပါနော်အဲ့တော့အဲ့ဒီ edit text ကိုလည်းကျွန်တော်ကID တောင်းလိုက်မယ် ed username username လို့တောင်းထားမယ်အဲ့လိုပဲအဆုံးအတိုင်းပဲတော့ကျွန်တော်က share preference မှာတူလောင်းမယ်ဒါပေမဲ့တူလောင်းတဲ့ link မတူတာပဲရှိမယ်သူ့လည်းကျွန်တော် edit text ဆိုပြီးတော့သူ့ကိုကျွန်တော်က color ပြောင်းမှာဖြစ်တဲ့အတွက်ကြောင့် silver လို့ color silver လို့ color လို့ပြီးလိုက်မယ်ပြန်သူသူ့အတွက်လည်းကျွန်တော်က edit text တစ်ခုလိုတယ်အပေါ်ကောင်းတဲ့ padding ချိန်လာမယ်ချိန်ပြီးသူ့ကိုကျွန်တော် edit id ကို et 0 or color လို့ပြောင်းပေးရမယ်ပြီးရင်ကျွန်တော် button နှစ်ခုထည့်မယ်ပရမ button က save button ဖြစ်လိမ့်မယ်သူကဒီကောင်းတဲ့ padding ကပ်မယ် edit id ကိုကျွန်တော် btn sav save လို့ပေးလိုက်မယ်သူ့မှာရှိတဲ့စာတော့ edit text ကိုကျွန်တော်က use to edit text ကိုဘာလို့ပြင်ရလဲဆိုတော့save save လို့ပဲပြရပါတော့ save okay ပြီးတော့နောက်ထပ် button တစ်လုံးကျွန်တော်ဆွဲချမယ်သူကဒီဘက်ညာဘက်မှာကပ်မယ်ပြီးရင် right click ထောက်မယ် edit text ကို btn သူကကြတော့ load လို့ပေါ့ btn လို့ဒီမှာကျွန်တော် id save ကိုဘယ်လိုပေးခဲ့လဲ edit id btn save okay good အဲ့တော့ cancel ချက်နှိပ်လိုက်မယ်ပြီးရင်ဒီကောင်ရဲ့ edit text ကိုလည်းပြောင်းထားအောင်မယ် new string string တစ်ခုတည်ဆောက်မယ်ပြီးတော့သူ load လို့လို့ပဲပြမယ် load လို့ load လို့ good အဲ့တော့ save နဲ့ဒီတဲ့စာသားတွေတော့တိတ်လိုက်မယ်သူဒီမှာရိုက်ထည့်တဲ့စာသားတွေတော့တိတ်လိုက်မယ်လောက်ကိုနေကျွန်တော်ကအဲ့ဒီ text view 1နဲ့ text view 1မှာ text view 1နဲ့ text view 2မှာပေါ်ပြပေးမယ်ခဏလေးကျွန်တော်ဒီကောင်ကကျတော့usr username usr username လို့ပြလိုက်မယ် good okay တစ်ချက်နှိပ်လိုက်မယ် okay တစ်ချက်နှိပ်လိုက်မယ်သူ့ရဲ့ id ကိုကျွန်တော်က edit id ကို dv username username လို့ပြလိုက်မယ်အဲ့တော့ another text view တစ်ခုထည့်မယ်ဒီ text view ကကျတော့ load button ကိုနှိပ်တဲ့အခါကျရင်ကျွန်တော် color ကိုဝင်တင်ပေးမှာ edit text ကိုကျွန်တော်ကgas color လို့ပြီးလိုက်မယ်အမှန်ပါယူပြပါပြတော့ color လို့ပဲပြီးရမယ်အာပြီးလို့မရအောင်ဆို gas color လို့ပြီးရမယ် gas color color လို့ပြီးရမယ်ရပြီအဲ့တော့ get color ဒီနေရာမှာကျွန်တော်အစားထိုးလိုက်မယ်ပေါ့နော်ဘယ်အချိန်တွေမှာလဲအဲ့တော့ get color တော့ကျွန်တော် id တက်မှတ်အောင်မထင်နဲ့ size id right click တော့ color id ဒီကိုကျွန်တော်က dv color color လို့ပေးလိုက်မယ် get everything is up and running ဆိုကျွန်တော်အဲ့ဒီ variable တွေရဲ့အားလုံးကို rough declare လုပ်မယ် initialize လုပ်မယ်စသဖြင့်ကျွန်တော် private button နှလုံး PRIVD private btn button btn c နဲ့ btn လို့ဆိုပြီးပါလိုက်မယ် private edn at text ed တခုက username ရဲ့ color ရဲ့ကျွန်တော်တကယ်မိသွားတဲ့ညို့တည်းအမှုတခြားကိုစိတ်ရောက်သွားလို့စိတ်ကဲအာရုံမဆိုင်မြင်အတိုင်းပဲပြီးရင်ကျွန်တော် come on don't give me that shit dx twitter flywview tv usr and username နဲ့ tv color လို့ပေါ့
အားလုံးကျွန်တော်က initialize လုပ်မယ် control shift on နဲ့ import လုပ်ထားမယ် btn cvc x equal to pattern နဲ့ custom လုပ်မယ် file view id နဲ့ share ပြီးတော့ id.btn save ဒီအပြင်ကျွန်တော်သူ့ကို copy ကူးချမယ်အရင်ကတော့ကျွန်တော် partition လုပ်ပြီးတော့ connect ပြီးတော့ကျွန်တော်က manually copy လုပ်ရမယ်အဲ့ဒါကိုကျွန်တော်က btn load လုပ်နဲ့ခေါ်မယ်သူ့လည်းကျွန်တော်က btn load လုပ်ဖို့လမ်းခေါ်ပြီလားokay ပြီးရင်ကျွန်တော်ဘာလုပ်ရမလဲဆိုတော့ text two နှစ်ခုသွားလုပ်မယ် tv ulcr name username x equal to text two find your id r.id.tv come on tv username အဲ့လို tv ကျွန်တော်က color ရှိတယ် x equal to text two နဲ့ပဲ custom လုပ်ထားမယ်ပြီးရင် find your id r.id.tv color ဒီကတော့ add text ရဲ့အတွက်ကြောင့် ed usr name username x equal to add text နဲ့ custom လုပ်ပြီး find your id control z ed id txt add text find your id .id.ed username အဲ့နောက်ဆုံးတစ်ခု channel ကြောင့်ဘာလဲ ed server မှာ color x equal to ed id add txt text find your id .id.ed color very nice အားလုံး okay ပါရဲ့အဲ့တော့ကျွန်တော် button တွေကို click နေတာနဲ့အလုပ်စလုပ်တော့မယ်အဲ့တော့ရိုးရိုးရှင်းရှင်းလေးပဲကျွန်တော်ပြန်သွားကြည့်ကြမယ်ဘာလုပ်မှာလဲအဲဒီမှာ number ရိုက်ထည့်ပြီး save ကိုနှိပ်တာနဲ့ဒီ user name နဲ့ color ကို data ကိုတိမ့်ပေးမယ်အဲ့တော့ကျွန်တော်အဲ့ဒါကိုပြန်သွားလုပ်မယ်ဆိုပါတော့ ptn.save.sa.onclicklexner.newview.onclicklexner ဘာမှမလုပ်ဘူးကျွန်တော်ကဘာမှမလုပ်တော့မဟုတ်ဘူးလုပ်မှာပါလေsvc dd data method ကိုခေါ်မယ်အဲ့ဒီ data ကိုအဲ့ဒီ method ကိုကျွန်တော်အောက်မှာလာပြီးတော့ public void ဆိုပြီးလာတည်ဆောက်ပေးလိုက်မယ် come on come on public void svc dd data တို့ကျွန်တော်ဒီမှာလာတည်ဆောက်ပေးမယ်အဲ့လိုပဲကျွန်တော်နောက်တစ်ခုက ptn load dot set on clean lexner new view dot on clean lexner ဒါဝင်ကျွန်တော်ဒီမှာလာပြီးတော့ဖြတ်ထားမလိုတာတွေကိုပြီးရင်ကျွန်တော်LOAD လို့ဒီဒီ data ပဲပတ်တက်တိဆောက်ပေးလိုက်မယ်အဲ့မှတ်တော့လည်းအောက်မှာလာပြီးတော့တိဆောက်ပေးမယ် public one LOAD လို့ဒီဒီ data ဆိုပြီးတိဆောက်ပေး your everything is up and running ကျွန်တော်နောက်တင်ငန်းစာကစပြီးတော့အာခဏကျွန်တော်ကြည့်လိုက်မယ်အချိန်ယူကြည့်လိုက်မယ်ချိန်က7မိနစ်လို့ရပါတယ်တော့ရတယ်ဆိုတော့ကျွန်တော်ဘာလုပ်မလဲဆိုတော့ data တွေကိုအရင်ဆုံးတွက်တိမ့်မယ်တွက်တိမ့်မယ်ဆိုတော့စတိမ့်တော့မယ်ဆိုတော့ကျွန်တော်ဘာလုပ်ရမလဲဒီ method တစ်ခုဖြောင်းဒီ method တစ်ခုခဏ collapse လုပ်ထားလိုက်အဲ့တော့save data ကိုနှိပ်တာနဲ့ကျွန်တော်ဘာလုပ်မလဲဒီ edit text ဖြစ်တဲ့ user name ed user name နဲ့ ed color တို့ဟာစာရတွေပြောရမယ်အဲ့တော့ string u နဲ့ ulcr name user name x equal to ed user name dot get text dot to string hope ပြီးရင်ကျွန်တော်က str string d ed save လို့ ed color မဟုတ်ဘူး color x equal to ed color dot get text.toString ကဲအဲ့တမ်မိုးရရလာပြီအဲ့တမ်မိုးကိုသိမ်းမယ်ဆိုတော့မိတ်ဆွေတို့ကျွန်တော်မတစ်ချက်တစ်ချက်ပြောခဲ့တယ်ပြောခဲ့လားမသိဘူးokay တော့ upper file import string နဲ့သိမ်းရမယ်ပြီးရင် file name နဲ့ file name ကိုပေးရမယ်ကဲမိတ်ဆွေတို့ကျွန်တော်တစ်ချက်ပြပေးမယ်တူတူဆန်းဆန်းလေး obe open file import open file file import ကိုကျွန်တော်တစ်ချက်လိုက်ရမယ်အဲ့တော့ file import ကိုကျွန်တော်လိုက်ယူပြီးဆိုရင်ကျွန်တော်တို့ဘာပြောလဲဆိုတော့ပေးဖိုင်ကိုဖွင့်ပါလေဖိုင်နံပါတ်တောင်းတယ် sorry ကျွန်တော် open file input ဆိုတာဟိုကျွန်တော်တင်ပြီးတဲ့ data ကိုပြန်ပြီးယူဖို့အတွက်အခုကကျွန်တော်ကအာ data တော့တင်ဖို့အတွက်เนาะ open file input ကရှိပြီးတဲ့ file ကိုဖွင့်တာအခုကကျွန်တော်ကမရှိသေးတဲ့ file ကိုဖွင့်ပြီးမရှိသေးတဲ့ file ကိုတိဆောက်ပြီးတော့ data တင်မှာအဲ့တော့အာ open obe open file output open file output အဲ့တော့ဒီ parameter နှစ်ခုကျွန်တော်တို့တောင်းရမယ်ဆိုတော့ကျွန်တော်ပြောခဲ့ရပြတွေ့မလား open file output ဆိုတဲ့ file name နဲ့ mode ကိုတောင်းလိုက်မယ်အဲ့တော့ကျွန်တော်တိမ့်လို့တဲ့ file name ကိုပြလိုက်ကျွန်တော်ကbb cola လို့နာမည်ပေးလိုက်မယ် bb cola တော့ text လို့နာမည်ပေးလိုက်မယ်ဆိုစရိယတစ်မျိုးထင်နေမယ်ကျွန်တော်လည်းတခြားနာမည်တွေစဉ်းစားလို့မရလို့အတွေ့အကူပဲအပြော်တိုင်းလိုက်ပြီးပြောလိုက်တာ mode ကိုကျွန်တော်ပြရ br mod mode underscore private ပဲတစ်ချက်ထပ်အပန်းဆိုရင်ချိန်ဆက်လို့ရတယ် private ဆိုချိန်ဆက်လို့မရဘူးတော့ကျွန်တော် private နဲ့ပဲတွန်းလိုက်ပါမယ်အပန်းနဲ့တွန်းလိုက်မယ် mod mode mod mode underscore app ရဲ့ဒီအပန်းဟုတ်ပြီဒါဆိုရင် open file import string ကျွန်တော်တို့ဘာတန်ဖို့ပေးလိမ့်မလဲokay file import file open file import string object ပေါ့ဗျ obe open file import string object
open file file import stir string မဟုတ်ဘူးကျွန်တော်နာမည်ကြီးတာမှားနေတယ် file import string fire file come on fire file i am beauty import string object ကိုပေးလိုက်မယ်အဲ့တော့ file as ပေါ့ဗျာ file import string တော့ okay နည်းနည်းလေးကျွန်တော်လောက်တာရှုပ်သွားပြီးတော့ message လို့စိတ်ပြတ်သွားလိုက်မယ်မပြတ်ပါနဲ့ open file import string ကကျွန်တော်တို့ကို file တစ်ခုကိုဒီဆောက်ခွင့်ပေးတယ်ပြီးတော့အဲ့ file မှာကျွန်တော်အသုံးပြုမယ်မဟုတ်ဘူးသတ်မှတ်ခွင့်ပေးတယ်ရလာတယ်အဲ့ဒီ object ကကျွန်တော်က file import string object ဖြစ်လိမ့်မယ်ဒီကောင်က open file import string ကိုယူရမှာ you import လုပ်ရမယ် file output string sorry အဲ့တော့ open file output string object တစ်ခုကိုကျွန်တော်ယူပြီးွားပြီ fos file output string ဒီမှာလာကျွန်တော် string ကို try ငါဒါအပြင်းနဲ့အလုပ်ဖြစ်နိုင်မှာမဟုတ်တခါလေး file တိဆောက်လို့မရတာတို့ final found final found exception ပေါ့ file share မတွေ့တာတို့ပြန်လာတက်လိမ့်မယ်နော်အဲ့လိုပြဿနာမျိုးမတက်အောင်ကျွန်တော်က string ကို try ငါနဲ့ဝင်ရထားလိုက်ဘာလို့လဲ file output string တစ်ခုကိုတိဆောက်လိုက်တာ output string ဆိုတဲ့ data ကိုထုတ်လိုက်လို့ကျွန်တော် application ထုတ်ပြပါတယ်လေတော့တူလောက်ပါပေါ့ဗျာဒီဘယ်ထဲမှာလဲ bbcola.txt မှာအဲ့တော့စတင်တူလောက်တော့မယ်ကျွန်တော် fos.write ဆိုပြီးတူလောက်လိုက်မယ် right ဆိုကျွန်တော်ဘယ် data တွေကိုတူလောက်မှာလဲကျွန်တော်တူလောက်မှာ username နဲ့ color နဲ့အဲ့ဒါဒီမှာ username နဲ့ color လို့ပြီးုံနေမှာ usc နဲ့ username နဲ့ဒါဆိုကျွန်တော်အမှားပြလိုက်မယ်ဘာကြောင့်လဲ write method ကကျွန်တော်တို့ byte array ပဲ write ခင်ပေးမှာဒီမှာတစ်ချက်ကြည့်လိုက်ရင်မင်းဆွေတို့ဒီမှာအဲ့ဒီ byte array လေးပဲ write ခင်ပေးမှာနော်အဲ့တော့ကျွန်တော်ဘာလို့နေမယ်လဲ username dot ဆိုပြီးတော့ get by ဆိုပြီး username နဲ့ကို get by byte တန်ဖိုးပြောင်းလိုက်မယ် okay ကျွန်တော်cast clock ထည့်မယ်သူကကြတော့ iov exception import output exception ကိုကျွန်တော်ပေးလိုက်မယ် fos dot နောက်တစ်ခု write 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 ဆိုပြီးတော့ color dot get by ဆိုရေးအောင်မယ်ဒါဆိုရင် color ကိုရေးပြီးတော့ကျွန်တော်တို့ပို့လောင်လိုက်တာပေါ့နော်အဒီ color ကို byte array အနေနဲ့တို့လောင်လိုက်တာရပြီရရကျွန်တော်ဘာလို့ပြရမလဲ file ကိုပြန်ပိတ်ပေးရမယ်တက်တဲ့နေရာမှာပိတ်လို့ရတယ်ကျွန်တော်က file and error why finally someone let me out of my cage long time of miss nice coins calling of a fos.cnoc close ဆိုပြီးလာပိတ်ပေးရမယ် cnoc close good အဲ့မှာ fos ကိုမမြင်ရဘူးမမြင်ရလို့ကျွန်တော်ဘာလို့ပြလိုက်ရနိုင်မလဲသူမြင်အောင်ပြန်ထုတ်ပြလိုက်ရနိုင်မယ် fos ဒီမှာလာပြီ fos is equal to file output string is equal toအဲ့တော့ file output ဆိုတာဘာလဲ file အပြင်ကိုထုတ်တာเนาะ fos ဘာလို့မမြင်ရရအောင် strong word try ကမြင်ရပါပြီအဲ့တော့ကျွန်တော်အမားပါနိုင်တယ်ပိတ်တဲ့အခါမှာလဲ align wow initialize variable နဲ့နားလို့တစ်ချက်လုပ်ထားလိုက် okay good အဲ့တော့ဘာလုပ်လိုက်တာလဲကျွန်တော် file output string object တစ်ခုတည်ဆောက်တယ်အဲ့ဒီ file output string ကိုသုံးပြီးတော့ open file output ဆိုပြီးတော့ output လမ်းထုတ်ခြင်းတဲ့ file ကိုကျွန်တော်ဟိုဖွင့်လိုက်တယ်ဖွင့်လိုက်ဆိုတော့ machine ရှင်းရင်ဖွင့်ပေးတယ် machine တည်ဆောက်ပေးတယ်အဲ့တော့ pp cola ဆိုပြီးကျွန်တော်တည်ဆောက်လိုက်တယ်မဟုတ်ဘူးအပန်းထားလိုက်တယ် file ကိုရေးချလိုက်တယ်အဲ့တော့ကျွန်တော်ဘာမှပြောမနေမနေပြီးရအောင်တစ်ချက်သွားလုပ်ကြည့်မယ် android application okay တစ်ချက်နဲ့emulator ပဲတစ်ချက်ပြောကြည့်အောင်တော့ပြောအဲ့တော့ကျွန်တော်ကဒီမှာလာပြီးတော့ username ကိုPIB ရ KON ရ Viber ကိုလောက်တိမ့်မယ် color ကို PIB ရ navy green လို့ navy white navy blue လို့ PIB blue ပြပြင်ကျွန်တော် save လို့တစ်ချက်နှိပ်လိုက်မယ်ဘာမှမပြောင်းလဲလို့မေးစုထင်နေမယ်ဒါပေမဲ့ပြောင်းလဲပါတယ်ကျွန်တော် internet storage server မှာလာကြည့်မယ် DMS ကနေပြီးတော့ DMS ကိုတစ်ချက်ဖွင့်မယ် okay တစ်ချက်နှိပ်မယ်ပြင်ကျွန်တော်ကဒီမှာတစ်ချက်နှိပ်ပြီးတော့ file explorer တစ်ချက်ဖွင့်လာမယ် data ကိုသွားမယ်ပြင်နောက်တစ်ခေါက် data ကိုထပ်သွားမယ်အဲ့ထဲမှာကျွန်တော်ကwifi internet storage wifi internet storage internet share preference internet storage sample တွေ့ရမလားအဲ့ဒါကိုတစ်ချက်ဖွင့်နေအဲ့ဒါဆိုကျွန်တော်တို့အမှ file တွေ့ရပြီ file ကိုတစ်ချက်ဖွင့်လိုက် pbcola.txt ဆိုတာမျိုးဆိုတွေ့ရနိုင်မယ်ဒီကောင်ကျွန်တော်ပုံမှန်အဖြစ် dump လုပ်လို့ရတယ်အခု dump လုပ်လို့မရဘူးကျွန်တော် room ဖောက်ထားလို့တင်တယ် okay နော် pbcola.txt file ရတာမျိုးဆိုအောင်မင်းသာတွေ့ရနိုင်မယ်အဲ့ဒါနဲ့ကျွန်တော်ခြေလက်နေမလားမခြေလက်နေမယ့်နဲ့ကျွန်တော်မျိုးဆိုတစ်ချက်ပြရမယ်ကျွန်တော်ရဲ့ဖုန်းလေးမှာ run ကြည့်ပြမယ်ဘာကြီးကြတော့ကျွန်တော်ကလက်တွေးမိတ်ဆွေတို့အဲ့ဖိုင်ထဲမှာဖွင့်ပြလို့ရလို့ကြည့်ကျွန်တော်ရဲ့ဖုန်းက run လိုက်ပြီအဲ့တော့ကျွန်တော် DMS ကိုတစ်ချက်အကူပြီးတော့ okay တစ်ချက်ပြနေအောင်မယ်ပြီးရင်ကျွန်တော်ရဲ့ဖုန်းကိုလမ်းပြီးတော့ဒီမှာ select လာမှတ်မယ်ဖုန်းကိုတက်ပုံရိုက်မယ်ဒါ this is my phone okay username ရဲ့ကျွန်တော်က username ကို PIBER KOLAR Viber Cola ပဲပေးမယ် Color BIBER Viber Viber Green လို့ GREEN Green အဲ့တော့အဲ့လိုပုံစံလေးပေါ်ကျွန်တော်တင်ဖို့ကြိုးစားတာပြီးတော့ကျွန်တော်ဟာဒီ save ကိုတစ်ချက်နှိပ်ချလိုက်တယ်အ
အာဘေးမေးရှိလို့ချက်ပြရမယ်ဒါစိတ်ကိုနှိပ်ပြီးသွားအခြေအနေဒါမှမပြောင်းလဲတကယ်ဆိုစိတ်ကိုနှိပ်လိုက်တာနဲ့အဲ့ tax ရဲ့အစားအသောက်တွေကိုဖျောက်အောင်သိမ့်လိုက်ပြီဆိုတဲ့အကြောင်းကိုချက်ပြပြရမှာအခုကျွန်တော်ဟို home screen သွားပြီးတော့ root explorer ကိုသွားလိုက်တယ်အာ root explorer ရဲ့အာ root explorer သွားလိုက်တယ်မေးရှိလို့ root explorer ရဲ့ screen တစ်ချက်ပြရမယ်အဲ့ဒီမှာကျွန်တော်ကအလံက data ကိုရွေးချယ်လိုက်တယ်မေးရှိလို့ချက်ပြရမယ် data ကိုရွေးချယ်လိုက်rotate လုပ်လိုက်ရင်ကောင်းမှထင်တယ် data ကိုရွေးချယ်လိုက်တယ်အဲ့ဒီ data ထဲမှာကျွန်တော်ဟဲ့မှာနောက်ထပ် data ဆိုတဲ့ folder တစ်ခုရှိတယ် refresh လုပ်ပြီးပြမယ်အဲ့မှာ data ဆိုတဲ့ folder တစ်ခုရှိရတွေ့မလားဒီ data အဲ့ဒီ data ကိုကျွန်တော်တစ်ချက်ရွေးပြန်ပြီအဲ့ဒါဆိုမေးရှိလို့ refresh လုပ်ပြမယ်ဒီမှာကျွန်တော် package အများကြီးရှိအောင်ဆုံးကိုသွားလိုက်မယ် wifi နဲ့စတဲ့ကောင် wifi.internetstorage sample တဲ့အဲ့တော့အောက်ဆုံးကိုကျွန်တော်သွားပြီး refresh ချက်လုပ်ပြလိုက်မယ်ဒီမှာကြည့်လိုက် wifi.internetstorage sample တစ်ချက်နှိပ်ပြီးဖွင့်ချလိုက်ပါdog refresh လေးနိုင်ဒီမှာဒီထဲမှာတွေ့လိုက်မယ် cache ရယ် file ရယ် lib ရယ်ကျွန်တော် file ကိုတစ်ချက်နှိပ်ချလိုက်မယ်ဒါဆိုရင် viber cooler ကိုပြရမယ် refresh နေလိုက် pp cooler.txt ဆိုပြရမယ်သူ့ကိုတစ်ချက်နှိပ်ပြီးဖွင့်ချလိုက်မယ်အဲ့ဒါဆိုရင် refresh နေလိုက်ရင်ကျွန်တော် file reader က file reader မှာ viber cooler ဆိုပြီးပြန်ပြီးတော့ဘာသာပြန်ပြီးတိုင်းတော့ viber cooler viber green ဆိုပြီးပြရတယ်လေโอเค done အောင်မြင်ပါတယ်အောင်မြင်လို့ဆိုကျွန်တော်တို့ကနောက်တင်ကန်းသားမှာဆက်ပြီးတော့ file reading လုပ်သွားမယ်ကျေးဇူးများတင်ပါတယ်ဝိုင်ဖိုင်ကူလာပါ codominia.com